งั้นฉันว่าอารมณ์แบบมึงล่ะป่ะอนิเมะอนิเมะก็ไหนเปลี่ยนจะดูไล่ป่ะเลยตอนนี้เนี่ยซับไปแม้อนิเมะก็တော့ Blue Lock Season 1เนี่ย Episode 17ก็ไหน90ที่ไปဖြစ်ป่ะเลยจิกิริปรมาโกตวนอยู่บีเฉยมาเว้ยอิซากิโดบอลลูนเปลี่ยนย่าจ้ะไตเซ็จสินโบเปลี่ยนเลยอิซากิก็ตอยอนนูตรีมาทามิเดเนียยูตัดชิ้นเนี่ยอี้ปามูโกตีบีโกตวนอยู่ไหนแม้อคนเยดิอะมายจีโกตุ่ยเลยอิซากิก็บารูซีพาสเปไล่บีเล่นเมียนซอริโอนาโกจ่อบีแค่เลยอิซากิก็โกไดนาที่ย่องหนีบีโกตวนอยู่ไหนเนี่ยเนท่าชิบีเมเลยบารูก็พาสไม่เปแค่บูอะลุเนี่ยเว้ยคุนิกามิก็บอลลูนลุไล่บีดุติยาเมียโกโกตวนอยู่แค่เลยนาโกจ่อปี้ท่าย่าราจองอิซากิโรกะซาบงเป็ดลาเคเดนากิกะบารูโกโลอะเยพาสเปโบชิ้นปะบิเมเลน้ำท่องเคบูอิซากิเลอะเต็งกุนญีเมอองจูซาเนยาเดดีอะคามารออิซากิกะบารูโกพาสมะเปเปนากิซีพาสเปไลกานากิกะลาลาปะบะเวอะกงโลโกอาอะเต็งเซเดโกโกตวนยูปีไนเคเดအဲ့တော့မှအီဆာကီကဘာရိုကိုထပ်ပြီးအတင်းနဲ့ညီဆော့ဖို့ပြောတယ်။သူကသူများအတွက်ဆော့ရမယ့်စာတိလိုက်တာမှကောင်းမယ်လို့ပြောခဲ့တယ်။အဲ့ဒါကြောင့်အီဆာကီလည်းဘာရိုကိုလွတ်လိုက်ပြီးပွဲကိုသာအောင်ဆိုင်နေခဲ့တယ်။ပွဲပြန်စားတော့ရီယိုကအီဆာကီကိုကြုံရင်တောင်းပေါင်းတစ်ဆင့်ဆင့်ပြီးကူနီကာမီကတက်တက်မြတ်ကိုကိုသွင်းယူနိုင်ခဲ့တယ်။အီဆာကီကတော့နိုင်ကီကိုဘာရိုကမှပူးပေါင်းတာကြောင့်သူတို့နှစ်ယောက်ထဲပဲနိုင်အောင်ဆော့ဖို့ပြောတယ်။အီဆာကီကပွဲကိုမျိုးမျိုးပြောင်းလဲဆော့နိုင်တဲ့ရည်ချင်းကိုတုံးချပြီးဘာရိုစီပတ်စပီးမလို့လောက်ကဂျင်းထည့်ပြီးတစ်ဖက်သင်းကဘာရိုစီကတ်သွားတဲ့အချိန်မှာတော့နိုင်ကီစီလိုလိုလက်လက်ပဲပတ်စပီးခဲ့တယ်။ရီယိုတို့ကနိုင်ကီကိုသွင်းမဲ့အထင်နဲ့လိုက်ခဲ့ပြီးမဲ့နိုင်ကီကအီဆာကီစီပြန်ပတ်စပီးလိုက်ပြီးအီဆာကီကဒုတိယမြောက်ကိုကိုသွင်းယူနိုင်ခဲ့တယ်။ရီယိုတို့ကတကူတာနေသေးတာကြောင့်နိုင်နိုင်သေးတယ်လို့ယုံကြည်ထားကြတယ်။အဲ့ဒီအချိန်မှာဘာရိုကဘောလုံးရခဲ့ပေမဲ့လည်းနှောက်ပိတ်လူတာကြောင့်ဘောလုံးလွတ်တက်သွားခဲ့ပြီးအဲ့ဒါကိုကြိုတီးတဲ့အီဆာကီကဘောလုံးလာကိုစောင့်ယူခဲ့တယ်။ချီကရီကအီဆာကီကိုတိုက်ဖို့ပြင်ပေမဲ့နိုင်ကီစီပတ်စပေးလိုက်ပြီးတတိယမြောက်ကိုကိုသွင်းယူနိုင်ခဲ့တယ်။ရီယိုကတော့နိုင်ကီနဲ့အီဆာကီနှစ်ယောက်ထဲနဲ့တင်ပွဲကိုထိန်းချုပ်နိုင်နေပြီးဘာရိုသာပါလာခဲ့ရင်မနိုင်နိုင်ကြောင်းစဉ်းစားနေခဲ့တယ်။ချီကရီကဘောလုံးရတဲ့အချိန်မှာအချိန်လျှော့ရပြီးအဲ့ဒီအချိန်မှာနိုင်ကီကသူ့ကိုမှီလာတာကြောင့်ချီကရီကအချိန်မလျှော့တော့ဘဲဘောလုံးကိုဖောက်ဖောက်လေးထိပြီးရှေ့ကိုဆက်ဖို့ကပြေးလိုက်တယ်။နိုင်ကီမလိုက်နိုင်တော့ပေမဲ့ရှေ့ကဘာရိုကကြိုရောက်နေတယ်။ဒါပေမဲ့ချီကရီကဘာရိုကိုရှောင်လိုက်ပြီးလေကိုမြောက်ကိုသွင်းယူနိုင်ခဲ့တယ်။ဂျီဂရီကိုထပ်သွင်းခဲ့တာကြောင့်အီဆာကီတို့ကနောက်ထပ်ကိုပေးလို့မရတော့ဘူးဆိုတာကိုသိတယ်။အီဆာကီနဲ့နိုင်ကီတို့စဉ်းစားနေချိန်မှာပဲဘာရိုကဂိုးစီတဲကန်ခဲ့ပြီးမဲ့ဂိုးနိုင်ထိသွားခဲ့တယ်။ပြန်ထွက်လာတဲ့ဘောလုံးကိုကူနီကာမီကပြေးလိုက်ပြီးမဲ့နောက်မှနိုင်ကီပါလာမန်သိတာကြောင့်ရီယိုကပတ်စပေးခဲ့ပြီးမဲ့အီဆာကီကြောင့်အကြံပြတ်ခဲ့ရတယ်။ရီယိုကအီဆာကီဘောလုံးမရအောင်တိုက်လိုက်တာကြောင့်ဘောလုံးကဘာရိုရှေ့ကိုရောက်သွားခဲ့တယ်။ဂျီဂရီကနောက်ကလိုက်လာတာကြောင့်ဘာရိုလည်းမလွဲတာမရှောင်တာပဲအီဆာကီစီပတ်စပေးလိုက်ပြီးအီဆာကီကလက်ပနဲ့ဂိုးကိုသွင်းယူနိုင်ခဲ့တယ်။ဘာရိုကတော့ပရမောက်ဆုံးချင်းအသင်းဖော်ရဲ့ရှုံးဝင်ခန်းစားရတဲ့ခန်းစားချက်ကိုနားလည်လာခဲ့တယ်။ရီယိုတို့ကနောက်ဆုံးဂိုးသွင်းမှုစီစဉ်နေဆွဲထားပြီးဂျီဂရီစီပတ်စပေးဖို့စဉ်းစားခဲ့တယ်။ပွဲပြန်စချိန်မှာတော့ရီယိုကပတ်စပေးဖို့ကြိုးစားခဲ့ပေမဲ့အီဆာကီကစရိုက်ကတ်ထားတာကြောင့်ပတ်စပေးဖို့ခန့်နေခဲ့တယ်။ရီယိုကမယမကပတ်စပေးလိုက်ပေမဲ့လည်းနိုင်ကီကဘာရိုစီပတ်စပေးခဲ့ပြီးဘာရိုကအီဆာကီနဲ့နိုင်ကီတို့ဟာပွဲထဲမှာတုတက်ပို့ပြီးဆွမ်းဆောင်ရင်ကောင်းနေတာကြောင့်မချိမနဲ့ဖြစ်ကတဆင့်ဖို့အဆင့်မြင့်ပြီးကြောက်ထဲပဲလိန်ခေါက်ရင်းနဲ့နိုင်ကိုကိုသွင်းယူနိုင်ခဲ့တယ်။ပွဲနိုင်သွားတဲ့အချိန်မှာအီဆာကီကဘာရိုစီဟိုက်ဖိုင်ရိုက်ဖို့ပြေးသွားခဲ့တယ်။ဘာရိုကအီဆာကီရဲ့အင်ဂျီကိုကင်လိုက်ပြီးသူ့ကိုငတုံးလို့မခေါ်ဖို့ပြောတယ်။အဲ့ချိန်မှာနိုင်ကီကခုံဝင်လာပြီးသူတို့အောင်ပွဲခံကြရတယ်။နိုင်ကီကဘာရိုကိုဘလူးလိန်ခောက်ပြီးကိုသွင်းယူနိုင်ခဲ့တာလေမီတော့ဘာရိုကသူ့ဘလူးဖြုတ်ဖြစ်သွားမှမသိကြောင်းပြန်ပြောခဲ့တယ်။ဒါပေမဲ့သူဟာပွဲထဲမှာအများအောင်ဥဆောင်နေခဲ့ပေမဲ့အီဆာကီနဲ့နိုင်ကီတို့ကသူ့ကိုကြော်သွားတာကိုမြင်ပြီးဒီထက်ပိုကောင်းအောင်ဆော့ရမယ်လို့သာတွေးနေခဲ့ကြောင်းပြောပြတယ်။ရီယိုတို့ကတော့သူတို့အမှားကိုပြန်စဉ်းစားနေပြီးအီဆာကီတို့ကတော့ရီယိုတို့တောင်းအောင်တဲ့ကတရက်ကိုယူရမှာပဲဖြစ်တယ်။ဒါပေမဲ့နိုင်ကီကရီယိုကိုကျွေးဆက်ခြင်းကြောင်းပြောခဲ့တယ်။အီဆာကီကအသင်းနဲ့ပုံညီပြီးလိုက်လောညီထွေစာဆော့နိုင်မယ်ကစားသမားကိုသာရွေးတင်ကြောင်းပြန်ပြောတယ်။အဲ့ဒါကြောင့်မဲ့အီဆာကီကသူတို့အသင်းကိုဒုက္ခပေးနိုင်ခဲ့တဲ့ချီဂရီကိုပဲရွေးချယ်ခဲ့တယ်။ရီယိုကတော့စိတ်သက်သာနေပြီးနိုင်ကီကအပေးစကားတော့ပြောခဲ့ပြီးမဲ့လေရီယိုကငါတို့နှစ်ယောက်လုံးရဲ့အိမ်မက်ကိုမင်းဖြတ်စည်းလိုက်ပြီလို့ပြောတယ်။နိုင်ကီကလည်းသောသားထွက်သွားပြီးစားဖြတ်စည်းခဲ့တာကမင်းဆိုပြီးပြန်ပြောတယ်။ဘလူးလော့ရဲ့တနေရာမှာတော့ဘာချီတာကရင်နဲ့အတူလေ့ကျင့်နေခဲ့ကသူငငယ်တုန်းကအချိန်နဲ့အခုချိန်တွေကိုပြန်သုံးသပ်နေမိတယ်။ငငယ်ကနေကဘာချီတာကဘောလုံးကိုအယူမှုကစားခဲ့ပြီးတနေ့လုံးဘောလုံးဆော့တယ်။ဒါပေမဲ့သူ့ရွယ်ကောင်လေးတွေကတော့သူ့ကိုရှင်မဆော့နိုင်တာကြောင့်လွယ်လွယ်နဲ့ရှုံးပေးခဲ့ကြပြီးဂိမ်းကိုသာဆော့နေကြတယ်။ဘာချီတာကသူ့အမေကိုသူ့စိတ်ထဲမှာမကောင်းဆိုးဝါးကစကားပြောနေတာကိုပြန်ပြောပြခဲ့ပြီးမဲ့သူ့အမေကလူတိုင်းမှမကောင်းဆိုးဝါးကူစီရှိပြီးမကောင်းဆိုးဝါးနဲ့စကားပြောရဲလို့အရန်တတိရှိတာပဲလို့ပြောကကိုကျဲတဲ့ပုံစံနဲ့ပဲနေဖို့ပြောတယ်။ဘလူးလော့မရောက်ခင်မှာဘာချီတာကသူ့နဲ့ပြန်ဆိုင်မဲ့လူမရှိတာကြောင့်စိတ်ပျက်ပြီးပြင်းနေခဲ့တယ်။ဒါပေမဲ့အီဆာကီကိုတွေ့လိုက်ရတဲ့အချိန်မှာအဲ့စိတ်တွေပြောင်းသွားခဲ့ကအီဆာကီကတခါတလေကွင်းထဲမှာရှက်လို့တက်ပြီးမဲ့လေဘာချီတာကအီဆာကီရဲ့ပုံနေတဲ့မကောင်းဆိုးဝါးစိတ်ကိုခံစားမိတယ်။အဲ့ဒါကြောင့်မို့ပဲသူကအီဆာကီနဲ့ကစားရတာကိုကျဲနေတတ်ခဲ့တာပဲဖြစ်တယ်။လေ့ကျင့်ကန်ကဘာချီတာနဲ့ရင်တို့အပြန်မှာအီဆာကီကတားပြီးဘာချီတာကိုပြန်ခေါ်ဖို့အတွက်ရင်ကိုနောက်တစ်ပွဲထပ်ဆင့်ခေါ်ခဲ့တယ်။ဘာချီလာကတော့ဒီလိုအခြေအနေမျိုးကိုစိတ်ဝင်စားနေကအပီဆိုဒ်90လည်းပြီးဆုံးသွားခဲ့တယ်။အဆုံးနဲ့ကြည့်ရှုပေးခဲ့ကြလို့တင်ငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေ။